ချေမင်းရဲ့မုန်ညွန့်နယ်မိုဟန်ကျွေးရမှာရှိတဲ့နမ်ချီမော်သွာကာလန်းမှာမီလာဆက်ချက်ရရနေ့ကကြောက်စိအိုင်းအုံအလေးချိန်226ကီလိုဂရမ်ကိုဖမ်းဆီးရမိခဲ့တယ်လို့မုန်ညွန့်မျိုးမှာ yescan ကနေသိရပါဗျ။တရရင်ရမိုဟန်နမ်ချီမော်သွာကာလန်းငါကန်ဟောင်းအနီမှာကြော်တက်ဦးမောင်းနေပြီးကြီယူးဝေဦးနဲ့တောင်းဝင်တို့လိုက်ပါလာတဲ့လိုင်စင်မဲ့ကားတစ်စင်းကိုရှာဖွေခဲ့ရမှာအလေးချိန်226ကီလိုဂရမ်ရှိတဲ့ကြောက်စိအိုင်းအုံတွေကိုဖမ်းဆီးရမိခဲ့တာပါ။ အရိကျောက်ဆိုင်အရင်တုန်းနေတည်ဆောင်းလာကြတဲ့ကြော့တဲဦးအပါဝင်လက်ရက်ကိုကြောက်မြတ်ပုံမှန်50ကျတီအကြအရင်ယူထားပါရရှင်